အားလုံးပဲမင်္ဂလာပါခင်ဗျအခုကျွန်တော်ပြောပြပေးသွားမှာတော့ဒီ lifetime license ပေါ့နော် lifetime license ဗာလဲဆိုတော့ VMware ပါ VMware ဆိုတာဗာလဲဆိုတော့အကောင်းဆုံးဒီ virtual machine PC အတွက်ဒီ Windows အတွက်ပေါ့နော်အခုတင်မဲ့ဟာတော့ဒီ Windows အတွက်ပါ virtual machine ဆိုတာဗာလဲ set အတူပေါ့နော် set အတူဒီ Windows ပေါ်မှာဒီ OS Apple ရဲ့ OS တမျိုးဖြစ်တဲ့ဒီ Mac OS ပေါ့နော် Apple ရဲ့ OS ဒီပြီးတော့ Linux OS ဒီ OS ပေါင်းစုံအများဆုံးဒီအများကြီးတင်နိုင်တဲ့ virtual machine ပေါ့နော်ဒါကို free download ဆွဲနေ lifetime license ပေါ့နော် lifetime license အဲ့ဒါကိုဘယ်လို download ဆွဲမလဲဘယ်လို installation လုပ်မလဲဆိုတာကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ဆိုတော့ virtual machine ကိုအသုံးပြုခြင်းအဖြစ်အကျိုးကျေးဇူးတွေအများကြီးရရှိနိုင်ပါတယ်။ဘာတွေလဲဆိုတော့ကျွန်တော်တို့ crack version တွေအသုံးပြုတဲ့အခါမှာဒီ virus တွေပါလာနိုင်တယ်။မတမာသူတွေရဲ့ဒီ virus ထုတ်လွှင့်ခြင်းတွေကိုခံနိုင်ပါတယ်။အဲ့ဒါအတွက်ကြောင့်ကျွန်တော်တို့ set asset တွေမှာကျွန်တော်တို့အရင် install မလုပ်သင့်ပါဘူး။ဒီ virtual machine set အတူတွေမှာကျွန်တော် install လုပ်ပြီးမှအဆင်ပြေမှသာလျှင်ဒီ crack version ကိုအသုံးပြုတင်တယ်ပေါ့နော်ဒါစမ်းတက်တဲ့သဘောပါ set အတူမှာကျွန်တော်စမ်းတက်ပြီးတော့အဆင်ပြေ set အစစ်မှာစမ်း installation လုပ်တင်တယ်ပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ကိုအသုံးမပြုဘူးတဲ့ဒီ platform တွေကိုဒီ window ထဲမှာတခါတည်းအသုံးပြုလို့ရတယ်ဥပမာဆိုကြပါစို့ကျွန်တော်တို့software တစ်ခုရှိတယ်အဲ့ဒီ software ကျွန်တော်တို့ window မှာ software မရှိဘူးဒီ Linux OS မှာပဲ software ကို installation လုပ်လို့ရတယ်အသုံးပြုလို့ရတဲ့အရာတွေကိုကျွန်တော်တို့ဒီ Linux OS တွေကိုလည်းတင်ပြီးတော့အသုံးပြုနိုင်တဲ့အတွက်ကြောင့်အရန်ကိုအဆင်ပြေတယ်ဒီနည်းပညာကိုလေ့လာနေတဲ့သူတွေနဲ့ပြီးတော့စိတ်ဝင်စားတဲ့သူတွေအတွက်မရှိမဖြစ်လိုအပ်တဲ့ VMware လေးပေါ့နော်အဲ့တော့လုံးဝကို installation လုပ်သင့်ပါတယ် download ဆွဲသင့်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဒီ software လေးကိုတင်ပေးခြင်းဖြစ်ပါတယ်ဆိုတော့download link လေးကိုကျွန်တော် description ထဲမှာပေးထားပါတယ်ဒီကောင်လေးကို copy ယူလိုက်ပါ copy တော့ယူစရာမလိုပါဘူးနှိပ်လိုက်ပါနှိပ်ပြီးရင်ဒီ link ပေါ်လာပါလိမ့်မယ်ကျွန်တော် user drive နဲ့တင်ပေးထားပါတယ်ပြီးတော့15 second 20လောက်စောင့်လိုက်ပါတော့စောင့်ပြီးတော့ I am not a robot နှိပ်ပေးလိုက်ပါ Google ရဲ့ capture ပေါ့နော် capture လေးကို I am not a robot ကိုနှိပ်ပေးလိုက်ပါအဲ့လိုနှိပ်မယ်ဆိုရင်ကျွန်တော်တို့ကြုံရတက်လာပါလိမ့်မယ် new tab အနေနဲ့ကြုံရတက်လာပါလိမ့်မယ်အဲ့လိုကြုံရတက်ရင်ဖြုတ်ပေးလိုက်ပါအဲ့လိုကိုတော့ကြုံရမတက်ဘူးပေါ့နော်ကြုံရတက်တဲ့ချိန်ရှိတယ်မတက်တဲ့ချိန်ရှိတယ်ဆိုတော့ create download link ကိုနှိပ်မယ်ဆိုရင်ကြုံရတက်လာပါတယ်ဒီလိုကြုံရတက်တယ်ဆိုတော့ tab ကိုဖြုတ်ပေးလိုက်ပါပြီးရင် create download link ဆိုတာကိုပြန်နှိပ်ပေးပါအဲ့တော့အမှကြုံရnew window နဲ့ပေါ်လာပါတယ်ဒီကောင်လည်းပိတ်ပေးလိုက်ပါဆိုတော့ဒီကောင်ကို create download link click to download မှာ download လုပ်တဲ့သူတယောက်မှမရှိသေးပါဘူး click to download ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါအဲ့လိုပေါ်ရင်ပိတ်ပေးလိုက်ပါအမှ download ဆွဲလို့ရပါပြီဆိုတော့ download ပေါ့နော်ခဏလေးစောင့်ပေးလိုက်ပါနည်းနည်း MB 341 MB ရှိပါတယ်ဒီကောင်က license ဖြစ်ပြီးသား version ပါစိတ်ချလက်ချအသုံးပြုလို့ရပါတယ် repack version ပါ repack ဆိုတာ version တော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့အလွယ်ခေါ်တာပါ version ဆိုတာ repack လုပ်ထားတယ်လို့ခေါ်ရမှာပါအဲ့တော့ကျွန်တော်ဒီ YouTube channel မှာ software ကောင်းလေးတွေအသုံးပြုလို့အဆင်ပြေတဲ့ software လေးတွေကိုအမြဲတမ်း update တင်ပေးမှာဖြစ်ပါတယ်ဆိုတော့YouTube channel ကနေ software လေးတွေကိုရှာချင်ရင်တော့laptop နဲ့မှအဆင်ပြေမှာဖြစ်ပါတယ်ဖုန်း YouTube application နဲ့ဆိုရင်ရမှာမဟုတ်ပါဘူးဆိုတော့ YouTube channel ကိုပြောလိုက်ပါ YouTube channel ကိုပြောပြီးတော့စာနေရှာပါတော့ Google Chrome ကနေလည်းဖုန်းနဲ့နေလည်းရှာလို့ရပါတယ် PC mode ကိုပြောင်းပြီးတော့ဒီကနေရှာလို့ရပါတယ်အဲ့တော့ဒီကနေကိုရှာချင်တဲ့ဟာဆိုတော့ uninstaller ကိုရှာချင်uninstaller ဆိုပြီးရေးလိုက်ပါအဲ့ဆို uninstaller နဲ့ပတ်သက်တဲ့ဟာတွေကြာလာပါလိမ့်မယ်အဲ့တော့ဒီစအရင်ကိုအသုံးဝင်တဲ့ဗီဒီယိုထဲမှာဆိုရင်ဒီဗီဒီယိုတွေအများကြီးဆိုတော့ရှာလို့လွယ်မှာမဟုတ်ပါဘူး
ဆိုတော့ကိုလိုချင်တဲ့ software ဥပမာ AutoCAD ဆိုရင် AUTOCAD AutoCAD ဆိုပြီးတော့ရှာလိုက်ပါပြီးတော့ AutoCAD နဲ့ပတ်သက်တဲ့ဟာတွေကြာလာပါလိမ့်မယ်ကိုလိုချင်တဲ့ app ဒီ software တွေကိုဒီကနေရှာဖို့เนาะဒီကနေရှာပြီးတော့ download ဆွဲလို့ရပါတယ် download link တည်နေတယ်ဆိုတော့ our comment ကနေ comment download link မရတော့ဆိုတဲ့အကြောင်းကိုပြောပါဒါမှမဟုတ်ကျွန်တော်ရဲ့ဒီ family IT ဆိုင်ရာလေးပြင်ရဆိုတဲ့ Facebook page ကနေလည်းရှာလို့ရတယ်ဒီ Facebook page ကကျွန်တော်တိတ်ပြီးတော့မရှိဖြစ်တဲ့အတွက်ကြောင့်ဒီ comment ကနေလုပ်ပြချင်ပါတယ် comment ကနေဒီ download link မရတဲ့အကြောင်းကိုပြောပြပေးဖို့เนาะဆိုတော့အရင်ကြာနေမှာဆိုတော့ကျွန်တော်ဗီဒီယိုခဏရပ်ထားလိုက်မယ်ဆိုတော့ပြီးခါနေပါပြီပြီးတဲ့ထိဆောင်ပေးလိုက်ပါကျွန်တော် software တွေအသုံးပြုတဲ့အခါမှာဒီ crack version ကိုအသုံးမပြုစေချင်ပါဘူးဘာဖြစ်လဲဆိုတော့ crack version မှာ virus တွေပါလာနိုင်တဲ့အတွက်ပါဒီ repack လုပ်ထားတဲ့ဟာကိုပို့ပြီးတော့သုံးစေချင်ပါတယ် repack ကလည်း 100% စိတ်ချရမလားဆိုရင်စိတ်တော့မချရပါဘူးဒါပေမဲ့ကျွန်တော်တို့သုံးတာများတဲ့အတွက်ပေါ့နော်သုံးတာများတယ်ဆိုတာစမ်းသပ်ပြီးတော့သုံးတာဖြစ်တဲ့အတွက်ကြောင့်အဆင်ပြေတယ်ပေါ့နော် online offline တိုက်တယ်လို့အသုံးပြုလို့အဆင်ပြေတဲ့အတွက်ကြောင့်ပို့ပြီးတော့သုံးစီချင်တာပါစိတ်အချရဆုံးကတော့ဟိုကိုပတ်စံနဲ့ဝယ်ပြီးတော့လာစင်ကြီးနှစ်စင်ကြီးတွေပေးပြီးတော့အသုံးပြုတာစိတ်အချရဆုံးပါဒီကနေဒီ software ကိုအသုံးပြုပြီးတော့တခုခုဖြစ်လိုက်ရင်သူတို့စီမှာ complaint တင်လို့ရတယ်ပေါ့နော်အဲ့လိုဆိုတော့ license တရားဝင် license ကတော့စိတ်အချရဆုံးပါပြီးတော့ software တွေ install လုပ်ရင်ဒီကိုကမဝယ်ဘူးဆိုတော့ဒီ crack version ထက်ဒီ repack လုပ်ထားတဲ့ဟာကိုပို့ပြီးတော့အသုံးပြုစေချင်ပါတယ်ဒီကောင်လေးကျွန်တော် install လုပ်မှာဗာလဲဆိုတော့ Windows 11 ထွက်ပြီပေါ့နော် Windows 11ကို official ထွက်နေပြီဒီကောင်ကျွန်တော်တင်ကြည့်မယ်တင်ကြည့်ပြီးတော့သုံးလို့အဆင်ပြေနေပြီဆိုတော့ကျွန်တော်ဒီခုလက်ရှိသုံးထားတာ Windows version 20H1 ပါ 20H2 ပါ 20H2 ကနေ Windows 10ပေါ့နော် Windows 10ကနေ11ပြောင်းချင်ပါတယ်အဆင်ပြေခဲ့ပေါ့နော်အမှကျွန်တော်စမ်းပြီးတော့သုံးကြည့်မလို့ပါအဲဒါကြောင့် VMware ကိုကျွန်တော် installation လုပ်ရတာဖြစ်ပါတယ်အရင်တော့ကျွန်တော် VirtualBox ကိုအသုံးပြုပါတယ်ဒီ VirtualBox ကလည်းနာမည်ကြီးပါပဲ VMware ထက်နည်းနည်းလုပ်ရတာနည်းနည်းပိုခက်ပါတယ်software တော့အကြီးပါပဲဒီထုတ်တဲ့ company ကလည်းကြီးပေါ့နော် VMware ကတော့ဒီပုံမှန် installation Windows installation လုပ်တယ်လို့မျိုးပုံစံလေးနဲ့ဒီ user interface အရင်တူလို့သုံးရတာပို့ပြီးတော့လွယ်လို့ကျွန်တော်ဒီ VMware ကိုအသုံးပြုရခြင်းဖြစ်တယ်ဆိုတော့ extract မလုပ်တော့ပါဘူးသူက crack တွေပါတယ်ငါတွေဖြည့်စရာမလိုဆိုတော့ဒီတိုင်းပဲကျွန်တော် installation လုပ်လိုက်မယ်လက်ချက်ကိုနှိပ်ပြီးတော့ install လုပ်လိုက်မယ် install လုပ်တာတော့လွယ်ပါတယ်ဆိုတော့အမှ yes ကိုနှိပ်ပေးလိုက်ပါ installation VMware workstation ပေါ့နော် version 16ပါအမှ English Russia စာကြည့်ကျွန်တော်မဖတ်တတ်ဘူးဆိုတော့ yes ပဲနှိပ်ပေးလိုက်မယ်သူကဆိုလိုချင်တာအင်္ဂလိပ်နဲ့လုပ်မှာလားဆိုရင် yes နှိပ်ပေးလိုက်မယ်ဆိုတော့ unpacking လုပ်နေပါတယ်ခဏလေးစောင့်ပေးလိုက်ပါဆိုတော့ installation စလုပ်ရပြီ next ကိုနှိပ်ပေးလိုက်ပါ I accept ကိုအမှန်ချစ်ပြီးတော့ next ကိုနှိပ်ပေးလိုက်ပါဆိုတော့ next ပေါ့နော် enable keyboard driver reboot ဟုတ်ပြီဒါဆိုရင် and hand keyboard driver a reboot will be required to view feature the feature required 10 MB for your host drive ဆိုတော့ okay ပဲနှိပ်ပေးလိုက်မယ်ဆိုရင် check the product update startup ဒီကောင် update မလုပ်တော့ပါဘူး join the VMware customer ဆို
ဆိုတော့ကျွန်တော်တို့ repack ဆိုတော့မလုပ်တော့ပါဘူး next မဲ့နှိပ်ပေးလိုက်မယ် desktop မှာထား desktop မှာကျွန်တော် shortcut ထားလိုက်မယ် start menu မှာတော့မထားတော့ပါဘူးဆိုတော့ desktop မှာမထားတော့ဘူး start menu မှာပဲထားလိုက်မယ် okay install ပါ software အရင်ကြီးတာတော့မဟုတ်ပါဘူးဒါပေမဲ့အလယ်လက်လောက်ပေါ့နော် 1 gig ကျော်ရင်တော့ software ကြီးတယ်လို့ပြောလို့ရတယ်ပေါ့နော်Adobe product တွေဖြစ်တဲ့ Photoshop တို့ Adobe Premiere တို့ After Effects တို့ဒါတွေဆိုကြီးတဲ့အထဲမှာပါတယ်ဆိုတော့ဒီကောင်ကတော့သေးတဲ့အထဲမှာလည်းမပါဘူးကြီးတဲ့အထဲမှာလည်းမပါဘူးအလယ်လက်လောက်ပေါ့နော် installer တော့ကြာမယ်မထင်ပါဘူးဆိုတော့ဒီကောင်ပိတ်လိုက်တော့မယ်မျက်စိရှုပ်တယ်ဆိုတော့install လုပ်တာလွယ်တယ်ဆိုတော့ join လဲကြော်သွားပေါ့နော်ဒါပေမဲ့နည်းနည်းလုပ်စရာလေးတွေဒီအမှန်ချစ်တာလေးတွေကိုကအတွေ့အကြုံမရှိဘူးဆိုတော့ကြည့်လို့ရပါတယ်ကျွန်တော်နည်းနည်း browser တွေအများကြီးဖွင့်တော့ browser 3ခုကြည့်တောင်ဖွင့်နေဆိုတော့နည်းနည်းအလုပ်လုပ်ရတာ laptop အသိမနိုင်ဘူးဖြစ်နေတယ်နော်အမှ CPU က 100% ကြည့်တောင်ဖြစ်နေတယ်ကိုယ်ဆက်မှာအလုပ်အများကြီးမခိုင်းဘူးဆိုတော့ installation ကအဲ့လိုကြီးမကြပါဘူးဆိုတော့ finish ကိုနှိပ်ပေးလိုက်ပါဒီနေရာမှာကျွန်တော် video recording လုပ်နေတဲ့အတွက်ကြောင့် restart ကိုချက်ချင်းမလုပ်တော့ပါဘူးပြီးမှပဲကျွန်တော် restart တက်လေးပြန်လုပ်ပေးလိုက်မယ် restart လုပ်မှသာနဲ့ဒီ software ရဲ့အတွင်းထဲမှာရှိတဲ့ဒီ system တွေကအလုပ်လုပ်မှာပေါ့နော်ဆိုတော့ no ကိုပဲနှိပ်ပေးလိုက်မယ်အဲဆိုရင် installation ပြီးသွားပါပြီကျွန်တော်ဒီမှာ start menu မှာထားတယ်မပေါ်သေးဘူး VM ဆိုတော့ကျွန်တော် restart ချကြည့်လိုက်မယ်ဒီမှာတော့မပေါ်ဘူးဖြစ်နေတယ်နော် start menu မှာထည့်ထားရပေါ့ခုနကတော့VM ဟုတ်ပြီ VMware Workstation Pro ပေါ့နော်အမှ pin to taskbar taskbar မှာတော့မထားတော့ပါဘူးမျက်စိရှုပ်ပါတယ် start မှာပဲထားလိုက်မယ် VMware အမှ start မှာထားလိုက်မယ်ဟုတ်ပြီအဲဆိုရင်ကျွန်တော်ဖွင့်မပြတော့ပါဘူးနောက်lesson တွေမှာကျွန်တော် Windows installation တွေတခြား OS installation တွေလုပ်ပြပါမယ်ဆိုတော့အားလုံးအဆင်ပြေကြပါစေ